အားလုံးပဲမင်္ဂလာပါ Smile Education ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာလည်းနေ့စဉ်သုံးအင်္ဂလိပ်စကားပြောလေးတွေကိုလေ့လာကြမယ်။ဒီနေ့ကတော့ lesson 9ကိုရောက်သွားပြီဖြစ်ပါတယ်။ဒီ lesson 9မှာလည်းနေ့စဉ်သုံး word 10ချောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။မြန်မာလိုလည်းပြောမယ်အင်္ဂလိပ်လိုလည်းပြောမှာဖြစ်တဲ့အတွက်အားလုံးလည်းလေ့လာလို့အဆင်ပြေမယ်ထင်ပါတယ်။ဒီ sentence 10ချောင်းကိုနောက်ကနေတခြားလေးလိုက်ပြီးတော့ပြောဆိုစေချင်ပါတယ်။ဒါမှအင်္ဂလိပ်စကားပြောတတ်မှာဖြစ်ပါတယ်။အားလုံးပဲစပြီးတော့လေ့လာကြည့်ရအောင် I miss my childhood friends ကလေးဘဝတငယ်ချင်းတွေကိုလွမ်းနေကလေးဘဝတငယ်ချင်းတွေကိုလွမ်းနေလို့ပြောချင်တဲ့အခါမှာအင်္ဂလိပ်လိုဘယ်လိုသုံးရလဲဆိုလို့ရှိရင် I miss လွမ်းနေ my childhood friends ကလေးဘဝတငယ်ချင်းတွေကို childhood friends လို့သုံးမယ် I miss my childhood friends လိုက်ပြောကြည့်ပါ I miss my childhood friends I miss my childhood friends. I miss my childhood friends. I miss my childhood friends. ကလေးဘဝတငယ်ချင်းတွေကိုလွမ်းနေ I look forward to meeting you next month. ရှေ့လမင်းနဲ့တွေ့ဖို့မျှော်နေပါတယ်ဒီနေရာမှာတခုသတိထားရမှာက look forward to ရဲ့နောက်မှာ Brian ကြီးပဲလိုက်မယ်နော် to plus ပတ်ဝန်းမဟုတ်ဘူး I look forward to meeting you to see you တူတူပဲနောက်ကနေ Brian ကြီးလိုက်မယ် I look forward to meeting you next month နောက်လာပေါ့နော်ရှေ့လမင်းနဲ့တွေ့ဖို့မျှော်နေပါတယ်ပြောကြည့်ရအောင် I look forward to meeting you next month I look forward to meeting you next month. I look forward to meeting you next month. I think of you from time to time. မင်းကိုပဲမကြမကြသတိရနေတာ from time to time ဆိုတော့ဒီကအချိန်ကမကြခဏကိုအမျိုးသတိရနေရတစ်ခနဲ့ဆိုလွမ်းနေရ from time to time I think of you တွေးနေရသတိရနေရ I think of you from time to time I think of you from time to time I think of you from time to time He donated a lot of money to the monastery He သူက donated အများကြီးလှူခဲ့တယ်ပေါ့နော် donate ဆိုတာလှူဒန်းတာပေးတာအမျိုး donated a lot of money ဆိုပတ်စံတွေအများကြီးကို to the monastery ဘုန်းကြီးကျောင်းကိုလှူခဲ့တယ် He donated a lot of money to the monastery လိုက်ပြောကြည့်ပါ He donated a lot of money to the monastery He donated a lot of money to the monastery He donated a lot of money to the monastery သူဘုန်းကြီးကျောင်းကိုပတ်စံတွေအများကြီးလှူခဲ့တယ် Don't pamper your children too much pamper ဆိုတာအလိုလိုက်တာအလိုမလိုက်နဲ့ဆိုတော့ Don't pamper your children မင်းရဲ့ကလေးကို too much အရင်အလိုမလိုက်နဲ့ Don't pamper your children too much Don't pamper your children too much Don't pamper your children too much ကလေးတွေကိုအရင်အလိုမလိုက်ပါနဲ့ Don't pamper your children too much Okay နောက်တစ်ခုကိုဆက်သွားမယ်Switch off the TV if no one is watching. Switch off ဆိုတာကျတော့ပိတ်လိုက်တာပေါ့နော် Switch off the TV. Switch off the light ဆိုရင်မီးပိတ်တာဒီမှာတော့ Switch off the TV ဆိုတော့ TV ကိုပိတ်လိုက် Switch off the TV if no one is watching. ဘယ်သူမှကြည့်မနေဘူးဆိုလို့ရှိရင် TV ကိုပိတ်လိုက်ပါ Switch off the TV if no one is watching. Switch off the TV if no one is watching. ဘယ်သူမှကြည့်မနေဘူးဆိုရင် TV ကိုပိတ်လိုက်ပါအဲ့တော့ TV ကိုပိတ်လိုက်ပါဆိုတော့ switch off the TV လို့ပြောမယ် switch off the TV if no one is watching He graduated from the university last year graduate ဆိုတာကဘွဲ့ရတာကျောင်းပြီးတာ He graduated သူဘွဲ့ရခဲ့တယ် from the university တက္ကသိုလ်ကနေဘွဲ့ရခဲ့တယ် last year မနှစ်ကပေါ့နော် He graduated from the university last year သူမနှစ်ကကျောင်းပြီးခဲ့တယ်ဘွဲ့ရခဲ့တယ်လို့ပြောချင်တဲ့အခါမှာ He graduated from the university last year လိုက်ပြောကြည့်အောင် He graduated from the university last year He graduated from the university last year He graduated from the university last year.
He drove out of school ကျောင်းထွက်လိုက်တာတို့ကျောင်းကိုပြီးအောင်မတက်ဘူးဆိုလို့ရှိရင် drop off နဲ့သုံးမယ် he drove out of school ဒါကကျတော့ phrasal past ပုံစံနဲ့ဖြစ်သွားတာပေါ့နော် drop off he drove out of school သူကျောင်းထွက်လိုက်တယ်ပြီးအောင်မတက်ခဲ့ဘူး he drove out of school he drove out of school he drove out of school သူကျောင်းထွက်လိုက်တယ်ပြီးအောင်မတက်ခဲ့ဘူး he drove out of school he drove out of school နောက်တစ်ခု is it a waste of time to use Facebook သုံးခြင်းကအချိန်ဖြုံးတာလား is it a waste of time to use Facebook is it မိကုံးမှာဆိုရင် is ကရင်စမယ် is it a waste of time to use Facebook is it a waste of time to use Facebook သုံးခြင်းဟာအချိန်ဖြုံးတာလား is it a waste of time to use Facebook It is a waste of time to use Facebook သုံးခြင်းဟာအချိန်ဖြုံးတာလားဒါတော့မေးခွန်းပေါ့နော် question mark လဲပါမယ် The student dozed off while the teacher was teaching ဆရာစာသင်နေတော့ကျောင်းသားကအိပ်ငိုက်သွားတယ် The student ကျောင်းသားကဒီနေရာမှာအိပ်ငိုက်တယ်ကို dozed off နဲ့သုံးမယ်သူကလည်း phrasal verb အတွဲပဲเนาะ dozed doze oververb or dozed off ဆိုတာအိပ်ငိုက်တယ်လို့အဓိပ္ပာယ်ရတယ် The student dozed off while the teacher was teaching ဆရာစာသင်နေတော့မှကျောင်းသားကအိပ်ငိုက်သွားတယ် The student dozed off while the teacher was teaching The student dozed off while the teacher was teaching The student dozed off while the teacher was teaching The student dozed off while the teacher was teaching ဆရာစာသင်နေတော့ကျောင်းသားကအိမ်ငိုက်သွားတယ်ဒါဆိုလို့ရှိရင်ဒီနေ့ဗီဒီယိုထဲမှာလည်းနေ့စဉ်သုံး sentence 10ခုကိုလေ့လာခဲ့ပြီးဖြစ်ပါတယ်အားလုံးလည်းလေ့လာလို့အဆင်ပြေမယ်ထင်ပါတယ်အားလုံးပဲနောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်